နိုင်ငံအနောက်ရောမှာပင်လဲပထိုင်တိုင်းရင်သာနေတယ်ဒါကီဝင်တွေနဲ့ဆိုက်ခဲတဲ့ပြည်ခေဆက်ဆက်မြေမြတ်တဲ့သမိုင်းရှိတယ်လေကြီးမာတဲ့တန်ရာတိုင်းတွေဒီရေဒီမြေလေလာကြည့်ပါအလုံးမိတ်ဆွေပြန်စွေမမတန်းရှိတယ်လေလူရဲ့ကောင်းတို့ရဲ့ပြည်ဘာသာသာသနာထုံးမာခဲ့တဲ့ပြည်မဟာမြတ်မူနိရှိတော်ကိုယ်တော်ဖျားဘူးကြမယ်လေဗုဒ္ဓအရေးသွန်းဆုံးတဲ့ပြည်ကံတော်ဝင်စာပေမြင်စေခြင်းနဲ့ခန္ဓာမှုတွေရုံးလေးတတဝဝတန်းနေတဲ့ဒီသူကလေးမဟာစံနဲ့ရင်ချင်းမှုရဲ့အမွေငါပလီကိုလာလေကြည်မိတ်ဆွေပင်လေပြပြကြည်လိုက်လုံးတွေနေဝေးချိန်ညံ့မြဲလားစီစာစွာရဲ့ကာစီလို့ထားပါတယ်ကြပြဆန်းနဲ့ပကြီးကာကြီးသဖွယ်သမိုင်းဆက်ဆက်တာခဲ့တဲ့ကပီးကြောင့်စာတွေသူခုမလဲရဆန်းချေဒီရေဒီရေလာစေခြင်းနဲ့အလုံးမိတ်ဆွေရခိုင်ကုန်းစိလေရရင်ခိုင်ခိုင်မာမာအခုတည်းရှိတော့လေတဲတဲဝဝချမ်းနေတဲ့ဒီသူကရေမဟာစံရဲ့ရည်ချင်းမှုရဲ့အမွေလပလီကိုလာလဲချီမိတ်ဆွေပင်လေပြပြကြည်ရလိုက်လုံးတွေစီသာမင်္ဂလာစီတဲ့ကြရင်လာပါလားရက်ခိုင်ကြီးရဲ့တလေးယူရရက်ခိုင်ကြီးမပြတ်ဆုံးဖူးမလားယူဆိုပါရဲ့ရအောင်လန့်ခဲ့ပါမပလီကိုလာလဲချီမိတ်ဆွေစီစာမင်္ဂလာစီတဲ့ကြရင်လာပါလားရက်ခိုင်ကြီးရဲ့တလေးယူရရက်ခိုင်ကြီးမပြတ်ဆုံးဖူးမလားယူဆိုပါရဲ့ရအောင်လန့်ခဲ့ပါရက်ခိုင်ကြီးမပြတ်ဆုံးရှိတယ်လား